အားလုံးမင်္ဂလာပါ Chimbori Player Music Myanmar နေကြိုဆိုလိုက်ပါတယ်ကျမကတော့မန်နန်ကြည်ပြမောဖြစ်ပါတယ်ကျမက Sector Consultancy ရဲ့ Deputy Director တယောက်ဖြစ်ပါတယ်ဒီနေ့မှာတော့ကျမကကလေးတွေမှာကျမတို့စိတ်ခံစားချက်နဲ့ပတ်သက်ပြီးတော့မှထုတ်ဖော်တဲ့နေရာမှာဘယ်လိုပုံစံနဲ့ထုတ်ဖော်တာကကျန်းမာလဲမိမတွေအနေနဲ့ဘယ်လိုပုံစံနဲ့ထုတ်ဖော်တတ်အောင်ကျမတို့ကလေးတွေကိုသင်ကြားပေးမလဲဆိုတဲ့အကြောင်းအရာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီနေရာမှာကျမစိတ်ခံစားချက်တွေအကြောင်းကိုအရင်ပြောချင်တယ်ဘာလို့လဲဆိုတော့ကျမတို့စိတ်ခံစားချက်ဆိုတာကစပြီးတော့မှအမေ့ပိုက်ထဲမှာတည်တည်ကလေးရကျမတို့မထွက်လာသေးဘူးမမွေးခင်ကလေးရစိတ်ကျမတို့စပြီးဖြစ်ပြီးဆိုလို့ရှိရင်ခံစားချက်လေးပါစပါအဲ့တော့ကျမတို့တခါတည်းကျရင်တတိထားမိလားမသိဘူးပေါ့နော်။ဘိုက်ကြီးတဲ့အရှိမဆိုရင်ဒီလိုမျိုးစကားရိုင်းနေမပြောရဘူး။ဘိုက်ကြီးတဲ့အရှိမစကားမမာရေးမသုံးနဲ့ဆိုတာကကလေးရပါဒီခံစားချက်ကိုသူကလက်ခံယူတာဖြစ်တယ်ပေါ့နော်။အဲ့တော့ကျမတို့ခံစားချက်ဆိုတာမမွေးခင်အချိန်မှာကလေးရကျမတို့ပါလာပြီးသားဖြစ်တယ်။ဆိုတော့အဲ့ခံစားချက်တွေကိုကျမတို့ဘယ်လိုမျိုးကျန်းမာတဲ့ပုံစံနဲ့ကျမတို့ထုတ်ကြမလဲ။အော်ဒီနေရာမှာကျမတို့ခံစားချက်ဆိုတာကျမခုနကပြောမွေးခင်ကလေးကပါလာတယ်ကျမတို့နောက်ဆုံးထွက်သက်ရောက်တဲ့အထိခံစားချက်ဆိုတာလူတိုင်းမှာရှိပါတယ်ကျမတို့စိတ်ရှိရတဲ့လူတိုင်းခံစားချက်ဆိုတာရှိတတ်ကြတယ်ဒါပေမဲ့အဲ့ဒီခံစားချက်ကိုကျမ်းမာသောနီးလန်းနဲ့ကျမတို့ဘယ်လိုကင်တွယ်ဖြေရှင်းကြလဲဆိုတာကြွားသွားတာဖြစ်တယ်ပေါ့နော်ဆိုတော့ကလေးတယောက်မှာဆိုလို့ရှိရင်ကျမတို့မှာခံစားချက်တွေရှိမယ်သူဘိုက်စားလို့ငိုတာဖြစ်နိုင်တယ်ဒါမို့ရှင်သူအနီးဆိုနေလို့ငိုတာဖြစ်နိုင်တယ်အဲ့တော့ကလေးမှာဆိုလို့ရှင်ခံစားချက်တွေကတော့အဆုံရှိတယ်ပေါ့နော်ဒါပေမဲ့သူ့မှာပြတဲ့ပုံစံသူငိုတယ်អော်တယ်ဒီလိုပုံစံနဲ့သူကပြတတ်တယ်ပေါ့အဲ့တော့ကျမတို့မိဘတွေအုတ်ထင်းသူတွေကကိုယ့်ကလေးဒီလိုမျိုးဖြစ်နေပြီဆိုရင်ဘာဖြစ်နေရလဲဆိုတော့ကျမတို့သိဖို့လိုအပ်ပါတယ်ပေါ့နော်အဲ့တော့အရင်ဆုံးကျမဒီမှာခံစားချက်လေးများအကြောင်းနည်းနည်းလေးပြောပြပေးခြင်းတယ်ပေါ့နော်ဆိုတော့ခံစားချက်ဆိုတဲ့နေရာမှာကျမတို့အခြေခံစိတ်ခံစားချက်တွေဆိုတဲ့နေရာမှာကျမတို့ကောင်းတဲ့ခံစားချက်ရှိရဲကျမတို့အပြတ်သဘောဆောင်တဲ့ခံစားချက်အပြုတ်သဘောဆောင်တဲ့ခံစားချက်ကျမမကောင်းမှုဆိုအောင်မသုံးချင်လို့ပါပေါ့နော်ဒီလိုမျိုးလေးတွေရှိတယ်ပေါ့နော်အဲ့တော့အပြုတ်သဘောဆောင်တဲ့ခံစားချက်မှာဆိုပျော်တာရှိမယ်ဝမ်းသာတာရှိမယ်စိတ်လှုပ်ရှားတာရှိမယ်အပြတ်သဘောဆောင်တာဆိုလို့ရှိရင်ဒေါသထွက်တာရှိမယ်ဝမ်းနေတာရှိမယ်ကျမတို့ကြောက်တာရှိမယ်ပေါ့နော်ဆိုတော့ဒါကအခြေခံစိတ်ခံစားချက်ဆိုတော့ဒီအခြေခံစိတ်ခံစားချက်ဆိုတဲ့အတွက်ကြောင့်မလို့လူတိုင်းမှာဒီခံစားချက်ရှိတယ်ကျမမှလည်းရှိသလိုဒီမှာရှိတဲ့မိဘတွေအုပ်ထင်းသူတွေဒီမှာလည်းရှိသလိုကလေးတွေမှာလည်းရှိတယ်ဒါပေမဲ့ဒီခံစားချက်ကိုသူကဘယ်လိုပုံစံနဲ့ထုတ်ပြလဲအဲ့ဒီအရာမှာကွဲသွားတာဖြစ်တယ်ပေါ့နော်ဆိုတော့ဒီနေရာမှာကျွန်မခုနပြောသလိုအခြေခံစိတ်ခံစားချက်ကကလေးမှာရှိတယ်ကလေးမှာဒေါသထွက်တတ်တယ်ကလေးကြောက်တတ်တယ်ကလေးကဝမ်းသာတတ်တယ်ကလေးကကျမတို့အံ့အားတင့်တတ်တယ်ပေါ့ဒီလိုမျိုးခံစားချက်ကလူတိုင်းမှာရှိတယ်ဒါပေမဲ့သူကဒေါသထွက်စရာအကြောင်းရှိလို့ဒေါသထွက်တာကပုံမှန်ပဲကျမတို့ဒေါသထွက်စရာအကြောင်းရှိရင်ဒေါသထွက်မှာပဲဒါပေမဲ့ဒီဒေါသကိုဘယ်လိုပုံစံနဲ့ထုတ်လဲဆိုတာကိုကျမတို့ကွဲတာဖြစ်တယ်ပေါ့နော်ဆိုတော့မိဘတွေအနေနဲ့ကတော့ဒီခံစားချက်တွေကိုကျမတို့သိချာသဘောမပေါက်ဘူးနားမလည်ထားဘူးဆိုရင်ကလေးဒေါသထွက်နေတဲ့အချိန်မှာဘာကိစ္စဒေါသထွက်တာလဲဒါကဒေါသထွက်ကမဲ့အရာမဟုတ်ဘူးလို့ကျမတို့ပြောမိကောင်ပြောမိလိမ့်မယ်အဲ့ခါမှာကလေးကသူကြောင်သွားလိမ့်မယ်ပေါ့နော်။သူဒေါသထွက်တယ်ဆိုတဲ့အရာကိုသူ့မှာဒေါသထွက်ခွင့်မရှိဘူးဆိုလို့ရှင်ကြာလာနေတဲ့ဒီဒေါသကိုသူမထုတ်တတ်တော့ဘူး။ဆိုတော့အဲ့ဒေါသကသူ့ရဲ့စိတ်ထဲမှာမြို့သိမ့်မြို့သိမ့်မြို့သိမ့်ရင်ဒီအပြတ်သဘောဆောင်တဲ့ခံစားချက်တွေအရင်များလာတဲ့အခါမှာနောက်တစ်ချိန်ကလေးအသက်အရွယ်တစ်ခုရောက်တဲ့အခါမှာဒီအရာကသူ့ကိုကျွန်တော်တို့စိတ်ဒဏ်ရာဖြစ်တဲ့ဝါစေနိုင်နေပေါ့နော်အဲ့တော့ကျမတို့စိတ်ခံစားချက်ဆိုတာအရင်အရေးကြီးပါတယ်အဲ့တော့စိတ်ခံစားချက်ကိုကျမတို့ထုတ်တတ်ဖို့လည်းလိုအပ်ပါတယ်ပေါ့နော်အဲ့တော့စိတ်ခံစားချက်ဆိုတဲ့နေရာမှာကလေးတွေဖြစ်နေတဲ့အရာကိုကျမတို့မေးပါသူငိုနေဆိုရှင်ဒါဘာဖြစ်ချင်တာလဲသမီးဘာဖြစ်ချင်တာလဲအဲ့ခါမှာသူဖြစ်ချင်တဲ့အရာသူဝမ်းနေလို့ငိုတာဖြစ်ချင်ဖြစ်နိုင်တယ်သူဒေါသထွက်လို့ငိုတာဖြစ်ချင်ဖြစ်နိုင်တယ်သူအကောင်ကိုက်လို့နာလို့ငိုတာဖြစ်ချင်ဖြစ်နိုင်တယ်ကျမတို့ကမသိပဲနဲ့အရင်ဆုံးမဆုံးဖြတ်ပါသေးနဲ့အောင်ပေါ့နော်သူအရင်မေးပါသူဘာဖြစ်နေရလဲဩသူဒေါသထွက်လို့ငိုရဆိုလို့ရှိရင်ဟုတ်တယ်အဲ့ဆိုဒေါသထွက်တာကဒါကပုံမှန်ပဲဒါပေမဲ့အဲ့ဒေါသကိုဒီလိုမျိုးငိုခြင်းမဟုတ်ပဲနဲ့တခြားကျမတို့နီလန်းလေးနဲ့ကျမတို့ဘယ်လိုမျိုးထိန်းကြမလဲဒီလိုပုံစံမျိုးနဲ့ကလေးကိုပြန်ပြီးတော့သင်ကြားပေးမယ်ဆိုလို့ရှိရင်သူဒေါသတော့ထွက်တယ်ဒါပေမဲ့အဲ့ထွက်တဲ့ဒေါသကိုကောင်းမွန်စွာနဲ့သူပြန်ပြီးတော့ကင်တွယ်သွားနိုင်မှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီအရာကလည်းအရန်ကိုအရေးကြီးပါတယ်ကျမတို့ခလေးဘဝတင်မာတွေမကဘူးနောက်တစ်ချိန်ကျမတို့ဖြတ်သန်းရမယ်ဘဝကြီးတစ်ချောင်းလုံးအတွက်စိတ်ခံစားချက်တွေဆိုတဲ့အရာမှာတကယ်ကျမတို့ကိုပြန်ပြီးတော့မှတွန်းပြန်နိုင်မယ်ကျမတို့ဆွဲချနိုင်မယ်အရာတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ငယ်စဉ်ကတည်းကဒီခံစားချက်တွေကိုကင်တွယ်တက်ဖို့ကမိဘတွေမှာလည်းကျမတို့တာဝန်ရှိပါတယ်အဲ့အတွက်မိဘတွေကိုနိုင်ကောကလေးတွေကိုနိုင်ကောကိုယ့်ရဲ့စိတ်ခံစားချက်ကိုကင်တွယ်ဖို့အတွက်ဆိုလို့ရှိရင်ကျမတို့ဒီလိုမျိုးနှစ်ယောက်အတူတူပေါ့နော်ဒီအရာကိုကျမတို့ကင်တွယ်ဖြေရှင်းသွားမယ်ဆိုလို့ရှိရင်ကလေးတွေလည်းနောက်ချိန်မှာဒီလိုမျိုးစိတ်ဒဏ်ရာတွေမရဘဲနဲ့ဒါရပျော်ရွှင်တဲ့ဘဝကိုဆက်ရှောက်နိုင်မှာဖြစ်ပါတယ်ဆိုတော့ဒါဆိုလို့ရှိရင်စိတ်ခံစားချက်နဲ့ပတ်သက်ပြီးတော့မှကျမကပြောပြပေးသွားပြီးဖြစ်ပါတယ်ပေါ့နော်ဆိုတော့အဲ့အတွက်စိတ်ခံစားချက်ကဘယ်လောက်အရေးကြီးလဲဆို
ုတာကိုကျွန်တော်တို့မိဘတွေအုပ်ထင်းသူတွေသိရှိသွားတဲ့အခါမှာကိုယ့်ရဲ့ကလေးရဲ့စိတ်ခံစားချက်ကိုကောင်းမွန်စွာဂိုင်တွေဖြည့်ရှင်ဖို့အတွက်ကိုယ်မှလည်းဘလိုမျိုးလေးတွေလုပ်ပေးရမလဲဆိုတဲ့အရာကိုလည်းနားလည်သဘောပေါက်သွားမယ်လို့ကျွန်မယုံကြည်ပါတယ်။ဆိုတော့နောက်ပတ်တွေမှာလည်းဒီလိုမျိုးကျွန်တော်တို့စိတ်ဝင်စားဖွယ်ကောင်းတဲ့မိကွန်းလေးတွေလည်းအများကြီးကြံသေးတာမလို့ဆက်ပြီးတော့မှဗီဒီယိုလေးတွေတည်ရှိပေးကြပါအောင်လို့အားလုံးကျေးဇူးများရှိတင်ပါတယ်။